ိန်မှာဒိုင်းမီတစ်ခုမှာဘယင်းကြီးတစ်ပါးမှုဆိုရင်ဒူဟာတနေ့မှာဒိုင်းငန်းနဲ့လေရင်မိမ့်မတူဘူးဒီချင်းဆွဲလာပါတဲ့ဒူဟာသူ့ရဲ့မူမတ်တွေကိုခေါ်အားလုံးတိုင်းညီလာခံလို့ဒီမိမ့်မပြုံးလို့ရှာဖွေဖို့တိုင်းနေလေတဲ့ကဲမူမတ်တို့ဒီနေ့မှာအထူးမဖို့ငါပြောချင်တဲ့ကြောင်းရကဘူးတက်လို့တိုင်ကန်လဲလဲတုံးယူမတက်မို့ဇွဲလဲရတဲ့မိမ့်မပြုတ်တူထက်လို့ပေါ်လာလို့လိုက်ရှာမူးမတို့မိခွေတိုက်တာစူးစမ်းလိုက်ရှာပန်းကောင်းညွန့်ကိုငါကူးစက်ဖို့မှန်လားပါမင်းကြီးဗျာမသိတော့အကြောင်းပါမင်းကြီးဗျာအစ်စ်ကွာချားကမိတာထားစရာမဟုတ်ပါမင်းကြီးဗျာအရှိရင်အပားမှာဒီလို့တော့များသာရှိနေပါကြာဟဲ့ကောင်းမင်းတော်တန်တိုက်ငါကိုတော်လန်တဲ့သဘုံစိုက်တဘောကိုမလိုက်တယ်စစ်သူကြီးကိုဒေါသထွက်ထွက်နေနေဒီတံပေးလွတ်ခါဒါဝင်တွေကိုရက်ဆိုင်စီနေတယ်အဲ့ဒီလိုနဲ့မေဒီယာကြီးကိုလောက်ချမ်းမှုအခွင့်ချောင်းနေတဲ့ဘရော့ရီတီပါပနာစင်ဒီယာဆိုတဲ့ဆုံးမတယောက်ကိုမင်းကြီးအနာကိုတွန်းပို့မလာပါမင်းကြီးပြာလုံဆောင်သမျှမှာမင်းကြီးမမဒီရုပ်ကောင်ကသာချုပ်တောင်ကြောက်ရမှာပါမင်းကြီးပြာကဲတော့မင်းကြီးနာမှာရှိနေတဲ့တကစင်ကြီးရယူနေယူပါစင်ကြီးမလားတောင်ပါလုံးနဲ့ဝီပြာသားဟဲ့ဘယ်သူလဲစင်ကြီးရဘာလို့လဲရုပ်ကြီးနဲ့ရေချင်းကိုတင်းချီလာဘယ်မှာလဲဘယ်သူလဲဘယ်လိုလဲမင်းကြီးလားမင်းမသားပြောင်းသားမှာပြောင်းရင်ပပတာမလာပါမင်းကြီးပြာသင်ရှိကြောင်းမှာမင်းကြီးပြာဟောဒီမှာပါစင်ကြီးရသုံးတော့ကန်ပူပါမင်းကြီးရပါဒေလာပါရာနဲ့စင်ဒီယာတို့လှဲ့ွက်တီထဲမှာကောင်းကောင်းကြီးကိုလိမ့်လေခံရပါတော့တယ်ဟဲ့ဒီမှာ bro ဟဲ့ကြီးဒီမှာကစိတ်တော့တိတ်ကြီးမချစ်တော့သူကိုတော့တိတ်ပြီးဒီမှာခံနိုင်ဘူးတဲ့ bro ဟဲ့ကြီးစားတော့အောင်ချိတ်စိတ်ပြီးရောလို့မွေထက်ခိုက်စိတ်ပြီးထားလိုက်တဲ့ bro ဟဲ့ကြီးနေမပူညာသူပဲ bro ဟဲ့ကြီးစင်ဒီယာတို့မင်းကြီးနာကိုရသားတာကကျွန်တော်တို့တော့ရွှေတွင်းကြီးအလားမင်းကြီးတရားတဲ့စင်ဒီယာကပေါ်ရဲ့ချင်းချီးတပြမင်းကြီးကတော့ပြင်းပြီးအစ်တူကြီးကိုနင်းပြီးချတော့အပူပြင်းကဲတော့ရှက်မချီရသလုတ်တို့အတွက်လက်ပြင်းပြီးသမ ्या မင်းကြီးတရားမင်းကြီးတရားမင်းကြီးတရားဘနာပြကားအောင်အရေးချင်းမရှိတာမင်းသိတာဒီမှာမင်းကြီးတရားကိုနှစ်ပြားကဲတော့မရတော့ဘူးဆိုတာကိုမင်းသိချငါနာမည်ပတ်ချစင်ဒီယာ